ငငယ်ချင်းများလုံးမဲမိမှာပါကြည်မူဘီကနေကြုံတွေ့လိုက်ပါရတယ်။အခုတင်းဆက်ပေးထားတဲ့ဇာကားလေးကတော့စုစုမဲဆိုတဲ့ဇာကားကောင်းလေးပဲဖြစ်ပါတယ်။ဇာလိုင်းရဲ့ဆမတော့စုစုမဲလို့ခေါ်တဲ့ကလေးမလေးတစ်ယောက်ဟာသူမရဲ့အမေဖြစ်သူကိုလိုက်လံရှာနေခဲ့ပါရတယ်။အရန်ကိုထူစံပြီးဆိုင်လန်းစုပြည့်တဲ့နေရာကြီးတစ်ခုကိုလည်းရောက်ရှိနေခဲ့ပြီးတော့သူမရဲ့နာမည်ကိုလည်းဘယ်ကမှမသိတဲ့မျိုးသမီးတစ်ယောက်ကအော်ခေါ်နေခဲ့ပါရတယ်။စုစုမဲဟာတောကြီးဘုလုံးနေတဲ့အချိန်မှာပဲအိမ်မက်ကနေလန်နိုးလာခဲ့ပြီးတော့ခုနကတွေးမြင်ခဲ့ရတာတွေအလုံးဟာအတိတ်တုန်းကဖြစ်ရက်တွေပဲဖြစ်နေခဲ့ပါရတယ်။အခုချိန်မှာတော့စုစုမဲဟာအတတန်းကျောင်းသူရွယ်ကိုရောက်ရှိနေခဲ့ပြီးတော့ အတော်ဖြစ်သူနဲ့လေနှစ်ယောက်ထဲနေထိုင်တာအေအေးစစ်စစ်ပဝါကိုဖျက်တန်းနေခဲ့ပါလေ။တရက်မှာတော့စူစူမဲတို့ရဲ့ရက်ကွက်ထဲကိုစိုးတာလိုခေါ်တဲ့ရုံချောချောလူငယ်လေးတယောက်ကရောက်ရှိလာခဲ့ပြီးတော့လူရဲမနေထိုင်တော့တဲ့ရက်ကွက်ဟောင်းကြီးတစ်ခုကိုလည်းလိုက်ပြီးရှာနေခဲ့ပါလေ။စပိန်စီပီကြောင်းသားပိုးလုပ်နေတဲ့စူစူမဲနဲ့လေလမ်းတစ်နေရာမှာတွေ့ဆုံသွားခဲ့ကြပြီးတော့ဒီနီနာတို့ဝိုင်းမှာလူမနေတဲ့ရက်ကွက်ရှိလားဆိုပြီးမေးကြည့်ခဲ့ပါလေ။ဒီတောင်ကြီးရဲ့ထိတ်ဆုံးမှာတော့လူမနေတဲ့ရက်ကွက်ဟောင်းတစ်ခုရှိတယ်လို့စူစူမဲကပြန်ပြောခဲ့ပြီးတော့စိုးတာရဲ့ဘက်မှာလည်းသူ့မကိုနှုတ်ဆက်စကားပြောခါမြန်းမြန်းဆွေးဆွေးမဲထွက်ခွာသွားခဲ့ပါလေ။ လူမနေတော်တဲ့ရက်ွက်ကိုမေးတဲ့သိုးတော်ကိုလည်းစူစုမဲကအနှငဲ့စိတ်ဝင်စားသွားခဲ့ပြီးတော့ကျောင်းကိုရင်မသွားသေးဘဲနောက်ခါနေလိုက်သွားကြည့်ခဲ့ပါသေးတယ်။တောင်ထိတ်ကရက်ွက်ဟောင်းကြီးတစ်ခုစီကိုလည်းစူစုမဲကရောင်ရှိလာခဲ့ပြီးတော့ခုနကသူ့ကိုလိမ့်စာမေးခဲ့တဲ့သိုးတော်ကိုလည်းပြန်ပြီးတော့လိုက်ရှာခဲ့ပါသေးတယ်။ဘယ်သူမှမရှိတဲ့ရက်ွက်ထဲကိုရှောက်သွားနေရင်ထူးဆန်းတဲ့နေရာတစ်ခုကိုလည်းရောက်ရှိသွားခဲ့ပြီးတော့ရင်းကြီးရင်းမော်တွေတက်နေတဲ့တံခါးတစ်ချက်ကိုလည်းတွေ့မြင်သွားခဲ့ပါသေးတယ်။ပုံစံကိုကြည့်ရတာကထူးဆန်းနေတဲ့အတွက်ကြောင့်စူစုမဲဟာတွားရောက်ဖွေးကြည့်ခဲ့လိုက်ပြီးတော့တံခါးရဲ့တစ်ဖက်မှာတိရှိနေတဲ့မတူညီတဲ့ကဘာတစ်ခုကိုလည်းတွေ့သွားခဲ့ပါသေးတယ်။ တကဘာတ ok ja ဲမှ ha, ာရှိနေတဲ့နေရာတွေဟာရရန်ကိုလှပလုံနာကြောင့်စုစုမဲဟာဝင်သွားကြည့်ဖို့လောက်ခဲ့ပေးမိကမကောင်းသားနဲ့ပဲသူမရဲ့ခြေလက်ကတဖက်ကိုရောက်သွားတဲ့အခါမှာအရင်နေရာကိုပြန်လေရောက်ရှိလာခဲ့ပါတယ်ဒီတကားကရရန်ကိုထုဆန်းနေရာကြောင့်မို့လို့စုစုမဲဟာဝင်လိုက်ထွက်လိုက်လှုပ်ကျင်းနေခဲ့ပြီးနောက်ဆုံးမှာသူမနားနေလိုက်တာကတော့ဒီတကားဟာသူ့ရဲ့အမြင်တွေကိုလှည့်စားနေတယ်ဆိုတာပါပဲဒီလိုတွေးနေတော့မှပဲတကားရဲ့ဘေးနားမှာထိုးဆိုင်ထားတဲ့ကြောက်တိုင်တစ်ခုကိုခလုတ်တိုက်မိသွားခဲ့ပြီးတော့စုစုမဲဟာလည်းဆက်ဆုခြင်းနဲ့စိတ်နဲ့အဲ့ဒီကြောက်တိုင်ကိုမြေကြီးထဲကနေထပ်မိုင်နှုတ်ချမိခဲ့ပါတယ် တို့ကြီးမှာပဲသူမနှုတ်လိုက်တဲ့ကြောက်တိုင်းလေးဟာတကယ်တက်ရှိကြောင်ကောင်ဖြစ်ပြောင်းလဲသွားခဲ့ပြီးတော့စုစုမဲရဲ့လက်ပေါကံလေးနဲ့ခုံစင်းကအဝေးကိုထွက်ပြေးသွားခဲ့ပါတယ်။ဒီလိုထူးဆန်းတဲ့ဖြစ်ပျက်တွေကိုမြင်လိုက်ရတဲ့အခါမှာတော့စုစုမဲကလည်းပုံမှုထိတ်လန့်လာခဲ့ပြီးတော့အခုရှိနေတဲ့နေရာကနေလည်းထပ်မံထွက်ပြေးသွားခဲ့ပါတယ်။ကြောင်ကလည်း70မိနစ်နောက်ကျပြီးမှရောက်ရှိသွားခဲ့ပြီးတော့စုစုမဲရဲ့တငယ်ချင်းတွေကတော့သူမကိုစားနှောင့်နေကြကြပါတယ်။ဓမင်းစားနာတဲ့ချိန်ရောက်တဲ့အခါမှာတော့တငယ်ချင်းနှောင်းတဲ့သူနေလဲစားဖို့ပြင်ဆင်ခဲ့လိုက်ပြီးဘသူဟင်းကပိုကောင်းလဲဆိုတာကိုပါကြွားလုံးထုတ်ခဲ့ကြပါတယ်။ သူတင်มาပဲสุสุแมฮาจ้องปริญปอกก็นี่ตะตรงทุกคู่โละเปลี่ยนแก้ไล่ยาไปเนาะตอง뢰ก็นี่ถั่วละได้อนียอมมีกงหน่วยตันญีดิโกเลยงี้จีนี่แก่ไปสุสุแมยะตะเงินจีนี่ก็เลยตูมางี้จีได้เนี่ยคงตะฉะลั้นပြီးတော့ជីแก่จาပဲแมบามีกงหน่วยมาถั่วละราก็ไม่တွေ့จาပါบุดียาจีကိုตูเดียวเท่มีเนียได้สู่ราก็เลยสุสุแมฮาติชี้ตั้วแก่ไปတော့ជីเนียยินตั้นลั้นมาပဲโทยาจีก็โปโมជីถั่วละได้สู่ราก็เลยตะดิธรรมี้ตั้วแก่ไปดียาจีก็ခုน่ะก็ตูตั้วแก่ได้ตองเท่ปอกก็นี่ลาละเบ้สู่ราก็ต่ํามาติชี้ ကျောင်းတက်ကနေလေချက်ချင်းပြေးထွက်လာခဲ့လိုက်တာတောင်ထိပ်ပေါ်ကိုပြန်သွားကြည့်ဖို့လုပ်ခဲ့ပါတယ်။မြို့ထဲမှာရှိနေတဲ့လူတွေအားလုံးကလည်းအຕາມန်တိုင်းပဲလှုပ်ရှားသွားလာနေကြ जा ပြီးတော့တပတ်ကနေထွက်လာတဲ့အေယာမမိခိုးငွေတန်းကြီးကိုလည်းဘယ်သူမှမမြင်ကြပါဘူး။တောင်ထိပ်ပေါ်မှာရှိနေတဲ့တကားတချစီကိုလည်းစုစုမဲဟာပြန်သွားကြည့်ခဲ့ပြီးတော့ဒူဆာသွားနေပေသူမှရောက်သွားတဲ့အခါမှာစိုးတာလို့ခေါ်တဲ့လူငယ်လေးကပွေ့နေတဲ့တကားကိုအသေးအံပေးဖို့ကြိုးစားနေခဲ့ပါတယ်။သူစီကိုရောက်လာတဲ့စုစုမဲကိုလည်းဒီကနေအမြန်ထွက်သွားသင့်တယ်လို့အော်ပြောနေခဲ့ပြီးတော့သူမှဖွင့်မိခဲ့တဲ့တကားကြီးတက်ကနေလေကြောက်ရရကောင်းတဲ့မိခိုးငွေတွေကဇက်တိုက်ထွက်နေခဲ့ပါတယ်။ စိုးတာဟာတကားကိုပြန်ဖိတ်ဖို့စူးစမ်းရက်အဝေးကိုတွန်းထုတ်ခြင်းခံလာရပြီးစူစူမဲရဲ့ပတ်မလည်းလဲကျသွားတဲ့စိုးတာကိုတွားရောက်မတ်ထုတ်ပေးခဲ့ပါတယ်။တကားတက်ကနေထွက်လာတဲ့မိကိုငွေတန်းကြီးတွေကလည်းအနီးနားမှာရှိတဲ့မျိုးတွေပေါ့ကိုတွားနေခဲ့ပြီးတော့အရန်ကိုအနေရများတဲ့ငရည်လမ်းကြီးတစ်ခုကိုလည်းဖြစ်ပေါ်စေခဲ့ပါတယ်။စိုးတာကသူ့ရဲ့ဘေးနားမှာရှိနေတဲ့စူစူမဲကိုဒီကားနဲ့အမြန်ထွက်သွားဖို့ကိုပဲစက်တိုက်ပြောင်းနေခဲ့ပြီးပွေနေတဲ့တကားစီကိုလည်းပြန်ပြီးတော့ပြေးသွားခဲ့ပါတယ်။ဒီမှာပါရီဖြစ်နေလဲဆိုတာစူစူမဲကမသိပေမဲ့စိုးတာပဲဖို့စူးစမ်းနေတဲ့တကားကအရန်ကိုရေးကြည့်တဲ့ဆိုတာကိုတော့သိနေခဲ့က သမပြေတော့ပဲအမြန်သွားရောက်ကူညီပေးခဲ့လိုက်ပါတယ်။ပေရခတ်နေတဲ့တံခါးကြီးကိုလည်းစူစူမဲကအားကုန်တွန်းထာပေးခဲ့လိုက်ပြီးတော့ဆိုဒားရဲ့ဘက်မှလည်းပါဇက်ကနေမန်နေတဲ့သူကိုယူဆနေခဲ့ကလက်ဖက်မဆွဲထားတဲ့တော့တဲ့နဲ့တံခါးကိုအသေးပေးပြီးခဲ့လိုက်ပါတယ်။ကန်ကောင်းဆောင်နဲ့ပဲတံခါးတက်ကနေဇက်တိုက်ထွက်နေတဲ့မိโกငွေတန်းကြီးကလည်းပြန်လည်ပြောက်ွယ်သွားခဲ့ပြီးတော့ဆိုဒားရဲ့ဘက်မှလည်းဒီကောင်းကြီးလေးကိုမြင်နိုင်နေတာလားလို့ပြန်ပြီးမေးကြည့်ခဲ့ပါတယ်။ဒီကိုမရောက်ခင်တော့ကတံခါးကိုသူမဖွင့်မိခဲ့တဲ့ဆိုတဲ့အကြောင်းနဲ့ဘီနာကကြောက်တိုင်းလေးတစ်ခုကလည်းအောင်းတော့ကောင်းဖြစ်သွားသေးတယ်လို့ပြောပြခဲ့ပါတယ်။ ကြောက်တိုင်းဆိုတဲ့အက okay. um, ောင်ကိုကြားလိုက်ရတဲ့အခါမှာတော့ဆိုဒါဟာမျိုးလုံးမြဆံပြူသွားခဲ့ပြီးတော့အဲ့ဒါကြောင့်မို့လို့ဒီကောင်ကြီးတွေကထွက်လာတာပဲလို့ပြန်ပြောခဲ့ပါတိုင်းစူစူမဲနှုတ်လိုက်တဲ့ကြောက်တိုင်းဟာအမှန်တကယ်တော့နဖရားရောက်ထုတ်တစ်ခုဖြစ်ပြီးတော့သူတို့တွေရှိမှအကောင်ဆိုပါကြီးတွေကထွက်မလာရဲမှလို့ရှင်းပြခဲ့ပါတိုင်းစူစူမဲကဆိုဒါရဲလက်မှထိခိုက်သွားတဲ့ဒဏ်ရာတချို့ကိုတည်ထားမိသွားခဲ့ပြီးတော့ပတ်တိစီပေးဖို့တော့လေသူမရဲ့အိမ်ကိုအတင်းခေါ်လာခဲ့လိုက်ပါတိုင်းခုနကအကောင်ကြီးတွေရဲ့လိုရဲ့ကြောင့်မြူထဲမှာလဲအပြက်စည်းနှဲငယ်ဖြစ်သွားခဲ့ပြီးတော့လူတွေအားလုံးကတော့ဒါကိုရိုးရိုးသားမှငလင်လှုပ်တာလို့ပဲထင်နေကြကြပါတိုင်း စုစုမဲရဲ့အင်ကိုရောက်တဲ့အခါမှာလေဆိုဒါဟာမြေရောက်မှရှိတဲ့မကောင်းဆိုးဝါးကြီးတွေအကြောင်းပြောပြနေခဲ့ပြီးတော့ဒိုင်ယာရထားတဲ့လက်ကိုလေစုစုမဲဟာပတ်တီးစည်းပေးပြီးတော့ဆေးထည့်ပေးနေခဲ့ပါတည်းသူတို့နှစ်ယောက်စကားပြောနေတော့မှပဲဗဒေမောက်နာကိုတနာစရာကောင်းတဲ့အောင်ပြူလေးတစ်ကောင်ကရောက်ရှိလာခဲ့ပြီးတော့ထိုင်ကုံတစ်ခုပေါ်မှာထိုင်နေတဲ့ဆိုဒါကိုလေတွေးတွားပေးပါတည်းအမှန်တကယ်တော့အဲ့ဒီကြောင့်ဟာစုစုမဲခုနကကနှုတ်ပေးခဲ့လိုက်တဲ့နတ်ဖုရားရုပ်ထုတ်ပြပြီးတော့ဆိုဒါကိုလေစကားတခုပြောကလမ်းပြီးတော့ဂျိင်စာတိုက်ပြခဲ့လိုက်ပါတည်းဆိုဒါဟာထိုင်ကုံလေးပေါ်ကနေချက်ချင်းပြောက်ကွယ်သွားခဲ့ပြီးတော့စုစုမဲရဲ့ဘက်မှလေဒီပြက်ပြက်ကိုမြင်ပြီးတော့ထိတ်လန့်သွားခဲ့ပါတ ကြ s <S and and years, other, uh, ေ anymore, yet, ာင်လေးရဲ့ခြေသာကြောက်မဲ့စိုးတာဟာသူထိုင်နေတဲ့အဝါရောင်ထိုင်ကုံလေးတဲကိုရောက်ရှိသွားခဲ့ပြီးတော့ဒီကြောင်ကလွမြောက်သွားတဲ့အဆောက်အနှံဖျက်မဲ့ဆိုတာကိုလည်းသိသွားခဲ့ပါရဲ့စူစူမဲကိုစကားပြပြောပြီးကြောင်လေးရဲ့အဝေးကိုထွက်ပြေးသွားခဲ့ပြီးတော့ထိုင်ကုံပုံစံဖြစ်နေတဲ့စိုးတာဟာလည်းကြောင်ရဲ့နောက်ကိုချက်ချင်းပဲပြေးလိုက်သွားခဲ့ပါရဲ့လမ်းပေါ်မှာရှောက်ပြေးနေတဲ့ဒူးဆန်းရဲ့ခုံကြောင်ရဲ့ကြောင်လေးတို့ရဲ့အဖြစ်ကိုလည်းမျိုးရဲကားလူတွေကသိရှိသွားခဲ့ကြပြီးတော့စူစူမဲရဲ့ဘက်မှာလည်းအနောက်ကနေအမီလိုက်နေကြရပါတယ်ထွက်ပြေးတဲ့ကြောင်လေးကိုလိုက်ဖမ်းရန်စိုးတာနဲ့စူစူမဲတို့ဟာတင်းမော်တစည်းပေါ်ကိုပାသွားခဲ့ပြီးတော့အဲ့ဒီပေါ်မှာပဲညယောက်သားဟာတောင်းတင်သွားခဲ့ကြပါတယ် အထူးရောက်ကြောင်လေးကတော့အတင်းမောကြီးဘေးနားကနေဖြတ်သွားတဲ့ဆက်လက်တစည်းပေါကိုခုံကူးသွားခဲ့ပြီးတော့အဝေးကိုထွက်ပြေးကလွမြောက်သွားခဲ့ပါရင်စူစူမဲကလည်းအတော်ဖြစ်သူစိတ်မှုနေမှာဆိုရတဲ့အတွက်အရင်ဆုံးဖုံးဆံအောင်ကြောင်ချာခဲ့လိုက်ပြီးတော့တငယ်ချင်းအိမ်မှာညားရိမ်မယ်ဆိုပြီးတော့လိန်ပြောထားခဲ့လိုက်ပါရင်စိတ်ကန်းကမဲအချိန်ထိနယောက်သားဟာအတင်းမောဘက်မှာပဲအိတ်ဆောင်ခဲ့ကြပြီးတော့နောက်ဆုံးမှာသူတို့ရဲ့မျိုးကနေမိုင်းတရားဝေးတဲ့မျိုးငယ်လေးတစ်မျိုးစီကိုလည်းရောက်လာခဲ့ပါရင်အင်တာနက်ပေါ်မှာလည်းထူးဆန်းတဲ့ကြောင်လေးတွေပုံလေးကပြန့်နှံ့နေခဲ့ပြီးတော့သူကလိန်မောဘီနေပေါ်တဲ့လိန်မောချန်ကြီးတချန်နယ်ကိုရောက်နေတယ်ဆိုတာကိုလည်းတီးသွားခဲ့ကြပါတယ် โซดาနဲ့စူစုမဲတို့ကလည်းဂျီပီအက်ကနေတစ်စင်းအနီးနားမှာရှိတဲ့လိမ္မော်ရံတစ်ခုကိုပြေးသွားခဲ့ကြပြီးတော့အဲဒီအချိန်မှာပဲနောက်တန်းကအကူကနေထွက်လာတဲ့မိကိုငွေတန်းကြီးတွေကိုလည်းတွေ့သွားခဲ့ကြပါတယ်။ထိုင်းကုန်ပုံစံပြောင်းနေတဲ့ဆိုဒါကလည်းအဲဒီနေရာကိုအရင်သွားတဲ့နယ်လူစုစုမဲကိုပြောနေခဲ့ပြီးတော့တောင်ထိပ်ဘက်မှာရှိနေတဲ့အထက်တန်းចောင်းပြကြီးတို့ကိုလည်းအပြေးသွားရောက်ခဲ့ကြပါတယ်။ចောင်းដកဝင်ပေါက်ကနေမိကိုငွေတွေဇက်တိုက်ထွက်နေတာကိုလည်းဆိုဒါနဲ့စူစုမဲကမြင်သွားခဲ့ကြပြီးတော့အရင်နှုံးကလိုပဲအမွန်မိုင်တန်းတွေကိုဆိုဒါကရွေးဆူနေခဲ့ကစူစုမဲရဲ့ဘက်မှာလည်းတောက်တန်းကိုယူပြီးပြေးနေတဲ့တကားကိုအချိန်မီပြေးပြေးခိုင်းလိုက် တိက္ခာရီအားလုံးပြီးသွားတဲ့အခါမှာတော့ထွက်ပြေးသွားတဲ့အဖြူရောင်ကြောင်လေးကစူစူမဲတို့ရဲ့မျက်စိရှေ့ကိုပေါ်လာခဲ့ပြီးတော့တာဝန်ကျေပြမာတယ်လို့လည်းပြောဆိုကအဝေးကိုထမှန်ပြေးထွက်သွားခဲ့ပါတယ်။ဇူတာတို့ကလည်းနောက်ကနေထမှန်ပြေးလိုက်ခဲ့ကြရပြန်ပြီးတော့ဒီတစ်ခါမှာတော့အိုဟောင်းနေတဲ့ကြာစားခွင်းပြက်ကြီးတစ်ခုစီကိုရောက်ရှိသွားခဲ့ပါတယ်။ရှားရဟကြီးထဲမှာရှိနေတဲ့တံခါးတစ်ခုထဲကနေလည်းမိကိုငွေတွေကထွက်လာဖို့အတွက်စူးစမ်းနေခဲ့ပြီးနောက်တစ်ခါစူစူမဲနဲ့ဇူတာတို့ကလည်းချိတ်ပိတ်ဖို့အတွက်လိုက်ခဲ့ကြရပြန်ပါမယ်။စူစူမဲကတံခါးပိတ်ဖို့အတွက်ရှားရဟကြီးစီကိုပြေးသွားခဲ့ပြီးတော့ဂျိမ်းတာမိနေတဲ့ဇူတာရဲ့ဘက်မှာလည်းအဲ့ဒီကြ သူ့ကိုအရင်ပုံတန်တိုင်းဖြစ်အောင်ပြန်လုပ်ပေးလို့ပြောဆိုနေခဲ့ပြီးတော့တပတ်မှလည်းအထူးသူမဲဟာမိကိုငွေတွေရဲ့အမေအရုံလဲစားခြင်းကိုခံလိုက်ရကချားရဟတ်ကြီးဘော့ကနေပြုတ်ကြမလို့ဖြစ်နေခဲ့ပါရင်ဆိုဒါကလည်းဖမ်းမိထားတဲ့ကြောင်လေးကိုလွတ်ပြီးချက်ချင်းမဲစုစုမဲစီကိုပြေးသွားခဲ့ပြီးတော့အောက်ကိုပြုတ်ကြကန်နေဖြစ်နေတဲ့စုစုမဲကိုလည်းအချိန်မီတွားရောက်ခဲ့တင်ပေးခဲ့လိုက်ပါတယ်နောက်ထပ်တကားတစ်ချက်ကိုလည်းနိယော်သားဟာအတူတူပဲပြန်လဲပိတ်ခဲ့လိုက်ကြပြီးတော့ကြောင်လေးဟာလည်းနောက်ဆုံးတနေရာစီကိုထပ်မံပြေးသွားခဲ့ပါတယ်ဒီကြောင့်ကဘာဖြစ်လို့တကားလေးကိုလိုက်ပြီးဖြွေးနေရတာလဲလို့ဆိုဒါကစူးစမ်းနေခဲ့ပြီးတော့ ကဘာကြီးကိုအကြီးအကျယ်ဒုက္ခပေးမဲ့မကောင်စူဝါကြီးကလည်းမကြာခင်မှာပဲပေါ်ထွက်လာခဲ့ပါရည်ဒီတစ်ခါမှာတော့စူစုမဲနဲ့စူဒါတို့နေရာပောင်းပြီးပြိမ့်မဲ့ဆိုရင်တောင်မဖြစ်နိုင်တော့တဲ့မကောင်စူဝါကြီးဟာပေါ်ထွက်လာခဲ့ပြီဂျပန်နိုင်ငံငလီန်တိုင်းတာတဲ့သူတွေကလည်းအစ်စင်ကိုတတ်မှတ်ချက်အနေနဲ့အားလုံးကိုတဒိပေးထားခဲ့ပါရည်စူဒါနဲ့စူစုမဲဟာမကောင်စူဝါကြီးပေါ်ကိုတက်သွားခဲ့ကြပြီးတော့ဒီကောင်ကြီးထွက်လာတဲ့တကားပေါက်ဟာရထားလိုင်းကောင်းထဲမှာရှိနေတယ်လို့ပြောပြခဲ့ပါရည်သူတို့တွေစကားပြောနေတုန်းမှာပဲမိကိုငွေတွေကအရန်ကိုចောက်ဆရာကောင်းလောက်အောင်များပြားလာခဲ့ပြီးတော့ဒီတစ်ခါကိစ္စကိုမတားနိုင်ရင်လူပေါင်းတသန်းကျော်လောက်ဒေလိမယ်လို့ចောင်းလေးကလ ဆိုးဒာကအချောင်းလေးကိုတွာရောက်စကားပြောပြီးကြောက်တိုက်ဖြစ်ပြန်ပြောင်းမှုတွေလုပ်နေခဲ့ပေမယ့်ကမကောက်သောနေပဲအထင်းကြောက်တိုက်ကကြင်စာမိနေတဲ့ထိုင်ကုပ်လေးဘောကိုတွာရောက်သွားခဲ့တာသူကိုယ်တိုင်ကပဲကြောက်တိုက်ပြန်ပြဖြစ်သွားခဲ့ပါတယ်စူစူမဲရဲ့ဘက်မှလဲထိုင်ကုံကားနေရေခဲတုံးပုံစံပြောင်းနေတဲ့ဆိုးဒာကိုအော်ခေါ်နေခဲ့ပြီးတော့နပြပြဖြစ်တဲ့ကြောင်းလေးကလဲသူတို့မှအချိန်မရှိတော့ဘူးလို့ပြန်ပြောလာခဲ့ပါတယ်စူစူမဲကကြောက်တိုက်ပုံစံပြောင်းသွားတဲ့ဆိုးဒာကိုမကောက်ဆိုးွားကြီးရဲ့ခန္ဓာကိုယ်ဘောကိုထိုးဆိုက်ခဲ့လိုက်ပြီးတော့လူပေါင်းတန်းချောသေးဆုံးမဲ့ကတ်ဆိုးကြီးကိုလဲအချိန်မီလေးပဲကဲတင်ပေးခဲ့လိုက်ပါတယ်စူစူမဲပြန်လဲတတိယလာတဲ့အခါမှာတော့မြေရောက်ခန်းကြီးတို့တွေ တကားရဲတဖက်ချမ်းမှာကြောက်တိုင်းအဖြစ်ရှိနေတဲ့โซဒါကိုလည်းတွေ့မြင်သွားခဲ့ပါရယ်သူကိုသွားခဲ့ဖို့အတွက်တကားကိုဖြတ်တန်းသွားဖို့လုပ်ခဲ့ပေးမယ်ကမ္မကောင်းဆောင်နဲ့ပဲတဖက်ကနေရာစီကိုတရှိတတတ်ဝါတွေသွားလို့ရမနေခဲ့ပါဘူးဆိုဒါအခုလိုကြောက်တိုင်းဖြစ်သွားရတာဟာနဖျားဖြစ်တဲ့ຈောင်းလေးຈောင်းပဲလို့အဖြစ်တင်ပြောဆိုနေခဲ့ပြီးတော့တကားထဲမှာရှိနေတဲ့โซဒါကိုလည်းမရရအောင်ပြန်ငယ်ဖို့အတွက်ကတိသစ္စာပြုခဲ့လိုက်ပါရယ်တူချိုမျိုးမှာဆေးရုံတက်နေတဲ့โซဒါရဲ့ဖို့ဖြစ်သူကိုလည်းစုစုမဲကသွားရောက်တွေ့ဆုံခဲ့ပြီးတော့တကားရဲတဖက်ချမ်းကိုဘလို့သွားရမလဲလို့မေးကြည့်ခဲ့ပါရယ်ဆိုဒါရဲ့ဖို့ဖြစ်သူကလည်းနီလာတခုကိုပြောပြခဲ့လိုက်ပြီးတော့ ငရဲစ <gas> ုံလုံးကဖျက်သန်းခဲ့မှုတွေတကားတစ်ချက်ရှိမှုမှရမယ်လို့ပြောပြခဲ့ပါတယ်။သူချင်းမှာပဲစူစုမဲကအတိတ်ကမှတ်ဉာဏ်တချို့ကိုပြန်လည်သတိရသွားခဲ့ပြီးတော့ကလေးဘွားတို့ကတကားရဲ့တစ်ပတ်ချမ်းကိုရယူထည့်ဆိုတာကိုလည်းစိုးသားရဲ့အဖုတ်ကိုပြန်ပြောပြခဲ့ပါတယ်။သူဝင်သွားခဲ့မှုတွေတကားကိုပြန်ရှာရမယ်လို့စိုးသားရဲ့အဖုတ်ကအထမှန်ရှင်းပြခဲ့ပြီးတော့စူစုမဲရဲ့ပုံမှန်လေးအရင်လုံးကနေထိုင်ခဲ့တဲ့ရက်ွက်ဟောင်းလေးစီကိုပြန်သွားဖို့ဆီစဉ်ခဲ့ပါတယ်။အတော်ဖြစ်သူကလည်းစူစုမဲကို"သင်တို့အရင်လုံးကနေခဲ့တဲ့အိမ်ဟောင်းလေးစီလိုက်ဖို့ပြေးခဲ့လိုက်"ပြီးတော့ကလေးဘွားတို့ကဖွင့်မိခဲ့တဲ့တကားဟောင်းတစ်ချက်ကိုလည်းစတင်လိုက်ရှာခဲ့ပါတယ်။ နောက်ဆုံးမှာတော့စုစုမဲဟာဒူမရဲ့အမဆူစာအုပ်ကနေတည်းစတဲ့ကားရှိတဲ့နေရာကိုတိသွားခဲ့ပြီးတော့ချက်ချင်းမဲတို့ရောက်ကအแทဲကိုလေဝင်းကြီးခဲ့ပါဗျ။ဒူမရဲ့နောက်ကိုလေအောင်ပြူလေးကအတူလိုက်လာခဲ့ပြီးတော့ဒီเจ้าကတကားရိုက်ကိုလိုက်ဖွင့်နေတာမဟုတ်ပဲသူတို့ကိုအခြေမိကဲတင်ပေးနိုင်အောင်နီးလန်းပြခဲ့တယ်ဆိုတာကိုလေစုစုမဲဟာနားလဲပြောခဲ့ပါဗျ။တကားကြီးတဲ့ကိုရောက်တော်တဲ့အခါမှလည်းနောက်ထပ်အီယာမမကောင်းဆိုးဝါးကြီးကကဘာမီဘော့ကိုတတ်လာဖို့အတွက်လုံနေခဲ့ပြီးတော့ကြောက်တိုင်းဖြစ်ရှိနေတဲ့ဆိုတာကိုလေစုစုမဲတို့ကအပြေးတွားရောက်နှိုးခဲ့ပါဗျ။ကံကောင်းစတဲ့ပဲစုစုမဲရဲ့ကဲတင်ပေးမှုကြောင့်ဆိုတာဟာဂျင်းစားကားနေလုံးမြောက်သွားခဲ့ပြီးတော့ အဝိုင်းအောင်ထိုင်ကုံလေးပုံစံကနေလေလူပုံစံကိုပြန်ပြောင်းသွားခဲ့ပါတယ်။အရင်ပုံစံကိုပြန်လဲရရှိသွားတဲ့စုဒါကလည်းစုစုမဲကိုကြီးစုတဲ့စကားပြောနေခဲ့ပြီးတော့ကဘာပြေဘဘကိုတတ်သွားဖို့လုံနေတဲ့မကောင်းဆိုးဝါးကြီးကိုလည်းအမြန်သွားရောက်တားဆီးခဲ့ကြပါတယ်။စုစုမဲတို့ရဲ့ပြသနာတဲ့အားလုံးကိုအနောက်ကနေကူညီဖြည့်ချင်းပေးနေတဲ့အဖြူရောင်ကြောင်လေးကတော့ကံမကောင်းရှာခဲ့ပါဘူး။မကောင်းဆိုးဝါးကြီးကိုအခြေပိမှုတွေတူကိုယ်တိုင်းကကြောက်တိုင်ပုံစံဖြစ်ပြန်လဲပြောင်းသွားခဲ့ပြီးတော့စုဒါရဲ့ဘက်မှလည်းဖြစ်ခဲ့တဲ့အားလုံးကိုပြန်တောင်းမှန်ရင်မောက်စွမ်းတချို့ကိုထုတ်သုံးခဲ့ပါတယ်။ ဘာမီးဘွားကိုတက်သွားဖို့လုပ်နေတဲ့မကောင်းဆိုးဝါးကြီးကိုလေစုစုမဲနဲ့ဇိုးတာကအချိန်မီတားဆီးလိုက်နိုင်ခဲ့ပြီးတော့မိရောက်တဲ့နဲ့ဖုံးလွှမ်းနေတဲ့နေရာကြီးဟာလည်းပြန်လဲစိမ့်ဆူသွားခဲ့ပါတယ်။ဒိုးချိန်မှာပဲစုစုမဲဟာတောင်ထိပ်ပေါ်မှာရှိနေတဲ့ကလေးမာလီတရားကိုလှမ်းမြင်ခဲ့လိုက်ရပြီးတော့အတိတ်တုန်းကသူမဘသူနဲ့တွေးဆုံခဲ့ရလဲဆိုတာကိုပြန်လဲသတိရသွားခဲ့ပါတယ်။အမှန်တကယ်တော့သူကလေးမာလီဟာစုစုမဲရဲ့ငယ်ဘွားဖြစ်ပြီးတော့လမ်းပြောင်းနေတဲ့သူမကိုလေအနောက်ကနေလှမ်းခေါ်တာဟာသူမကိုယ်တိုင်ပဲဖြစ်နေခဲ့ပါတယ်။အမေပြောင်းလို့လိုက်ရှာနေတဲ့ကလေးမာလီစီကိုလေစုစုမဲကတွားရောက်စကားပြောခဲ့ပြီးတော့အနာဂတ်မှာကောင်းလာလိမ့်ကြည်ပဲဖြစ်လာလိမ့်မယ်လို့ပြောဆိုခဲ့လိုက်က သူမဝင်လာခဲ့တဲ့တံခါးပေါက်ရှိရာကိုလည်းပြန်လဲပို့ဆောင်ပေးခဲ့လိုက်ပါရင်စုစုမဲဟာပြောင်းဆုံးနေတဲ့ငွေဘွားမှန်ညာတွေကိုပြန်လဲရရှိသွားခဲ့ပြီးတော့သူကိုလိုက်ရောက်ခဲ့တဲ့မြို့သူမိကသူကိုတိုင်းမဲဖြစ်နေတယ်ဆိုတာကိုနောက်ဆုံးမှသိရှိသွားခဲ့ပါရင်ဇလန်းလေးရဲ့နောက်ဆုံးမှတော့စုစုမဲဟာသူမနောက်ဆုံးဝင်ခဲ့တဲ့တံခါးကိုကိုတိုင်းမဲပြန်လဲချိန်ပေးခဲ့လိုက်ပြီးတော့ဆိုတာကိုလည်းအခုလိုမျိုးလှောက်ခွင့်ပေးတဲ့အတွက်ကျေးဇူးတင်နေရင်းနေပဲဇလန်းလေးကလည်းဒီညမှာပြန်ဆုံးသွားခဲ့ပါရင်အခုနေဆံပေးလိုက်တဲ့ဇလန်းလေးကိုကြိုက်နှစ်သက်တယ်ဆိုလို့ရှိရင်တော့ Like လုပ်ခဲ့ဖို့တောင်းဆိုလိုက်နေ ကောင်းတော် नीय လေးတွေကိုပါဆက်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်